ဒါလေးတွေကို English လို့ဘယ်လိုပြောလဲခေါင်းညိတ်နဲ့ nod your head nod your head please nod your head if you agree သဘောတူရဆိုရင်ခေါင်းညိတ်ခေါင်းခါတယ် shake your head shake your head he shook his head to say no သူခေါင်းခါပြီးတော့ညင်းလိုက်တယ်ခေါင်းဆောင်းတယ် tilt your head tilt your head she tilted her head to think သူမခေါင်းဆောင်းပြီးတော့စဉ်းစားနေခဲ့တယ်ခေါင်းမော်တယ် raise your head raise your head raise your head and be confident ခေါင်းကိုမော့ယုံကြည်မှုရှိလိုက်ခေါင်းငုံတယ် lower your head lower your head he lowered his head in shame သူရှက်ပြီးတော့ခေါင်းငုံနေခဲ့တယ်ဒီအသုံးလုံးလေးတွေကအထောက်အကူပြုလို့ရှိရင် comment မှာ yes လို့မှတ်ခဲ့ပြီနော်